သုံးယောတက်ဆက်တက်အချင်းချစ်သူမကောင်းသောနည်းကူမလိုက်နဲ့ကောင်းသောနည်းကူသာလိုက်လော့ကောင်းသောအချင်းကိုကျင့်တော်သူသည်ဖရာသခင်နှင့်ဆက်ဆက်၏မကောင်းသောအချင်းကိုကျင့်တော်သူမူကားဖရာသခင်ကိုမသိမမြင်ရပါ